မင်္ဂလာပါ ARB Timesport Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့ကာတာကပပလာပြိုင်ပွဲရဲ့အုပ်စုအီးအတွက်သုံးသက်တင်ဆက်ပေးတော့မှာပဲဖြစ်ပါရယ်အုပ်စုအီးမှာပါဝင်မယ့်အသင်းတွေကတော့ Germany, Spain, Costa Rica နဲ့ Japan တို့ဖြစ်ကြပါရယ် Germany တဲ့ဟာကပပလာကို၄ကြိမ်တီးရာယူထားနိုင်ပြီး2014ကပပလာချန်ပီယံဖြစ်သလို Spain တဲ့ကလည်း2010ခုနှစ်မှာချန်ပီယံဖြစ်ထားကြတာပါဒါကြောင့်ဒီအုပ်စုကိုတော့မြန်မာအုပ်စုလိုသတ်မှတ်နေပြီးရှုံးထွက်စင်တက်ရောက်နိုင်မဲ့နှစ်သင်းကိုတော့ခမဲရလွယ်ကူနေသလိုဖြစ်နေပါရယ် 2020ယူရိုမှာဆီမီဖိုင်နယ် D တက်လှမ်းနိုင်အောင်စပိန်တဲ့ကိုတာဝန်ယူကန်ထွယ်ခဲ့တဲ့နိပြလူဝိအင်နရက်အတွက်ဒါကသူ့ရဲ့ဒုတိယမြောက်ပြိုင်ပွဲကြီးတရလည်းဖြစ်ပါတယ်။သူဟာစပိန်တဲ့ကို2021 Nation League မှာလည်းနောက်ဆုံး၄ရက်အစင်းထိရရှိအောင်ဆောင်ရွက်ထားတာပါ။ဒါပေမဲ့စပိန်တဲ့မှာကတိုက်စစ်မှုဒေးဗစ်ဗီလာအနားယူပြီးနောက်ပိုင်းမှာသူ့ရဲ့ကိုယ်သွင်းစာရင်ကိုလိုက်နိုင်အောင်ကိုယ်သွင်းနိုင်ပေမဲ့ကစားသမားမပေါ်ထွက်သေးပါဘူး။စပိန်အတွက် Twin Goals အဆုံးတွေးယူထားရဆိုတော့ Farantos တောင်မှ Twin Goals ၄ Goals သာတွေးယူထားတာပါ။ တောင်မင်းစပိန်သိန်းရဲ့ွင်းလယ်ပိုင်းမှာတော့ဘာစီလိုနာရဲ့အင်ဂျင်တွေဖြစ်တဲ့ဂါဘီစာဂျီယိုဘတ်စကနဲ့ပက်ဒရီတို့ရှိနေပါတယ်။သူတို့ရဲ့ผ่นဒီမှုနဲ့တိုက်စစ်ကဖာရန်တိုရက်စ်ကအတွင်းကိုရောက်ရောက်သွားနိုင်မလားဆိုတာစောင့်ကြည့်ရမှာပါ။စောင့်ကြည့်သွားရမယ်။ကစားသမားတွေကတော့လူငယ်ကစားသမားလေးတွေဖြစ်တဲ့ဂါဘီနဲ့ပက်ဒရီတို့ပါပဲ။ဂျိုအာချင်လုံးအသင်းကထွက်ခွာပြီးနောက်ပိုင်းဂျာမနီနီးပြပြဖြစ်ဆောင်ရွက်နေတဲ့ဘိုင်ယန်နီးပြဟောင်းဟန်စီဖလစ်အတွက်ကာတာကပတ်ဖလာကပထမဆုံးပြောင်းလဲကြည့်တဲ့အဖြစ်ယင်းဆိုင်တော့ရမှာပါ။ဂျာမနီသိန်းကိုခုနှစ်ပွဲဆက်နိုင်မွေရရှိအောင်ဆွတ်ဆောင်ကကပတ်ဖလာဝင်ကွင်းအတွက်ခြေစစ် ဒီလိုပုံစံကောင်းနေနဲ့ဂျာမနီဟာနိုဝင်ဘာလ23ရက်နေ့မှာအောက်စုဖွင့်ပွဲကိုဂျပန်နဲ့ရေးဆိုင်သွားမှာပါဂျာမနီဟာဘရာဇီးနီတူကပတ်ဖလားရရှိနိုင်ဖို့ဒီပတ်ဆက်မှုထိဆုံမှရှိနေပြီးခံမဲချက်များစွာကလည်းဂျာမနီကိုအနည်းဆုံး semi-final အဆင့်ထိတက်လှမ်းသွားနိုင်မယ်လို့ခန့်မှန်းထားကြပါတယ် ဂျာမနီမှာဆွဲပပေါ်ကလူစင်းရအင်အားတောင်းတဲ့လူစင်းကိုပိုက်ဆိုင်ထားပြီမယ်။နောက်ဆုံးကစားထားတဲ့ပွဲစဉ်9ပွဲအထိပွဲတိုင်းနောက်တန်းကဂိုးပေးထားရတာကြောင့်ကပတ်ဖလာမှာနောက်တန်းအားနည်းချက်ကိုအဓိကပြင်ဆင်မှုလိုအပ်နေပါတယ်။စောင့်ကြည့်သွားရမယ့်ကစားသမားကိုရွေးချယ်ပါဆိုရင်တော့ဘိုင်ယန်မှာခြေစွမ်းကောင်းဆုံးရရှိထားတဲ့စကောနစ်သားလေးဂျာမန်မူစီယလာကိုရွေးချယ်ကြင်ပါတယ်။ဂျပန်ဆာမူရိုင်းတို့ဟာဒီအုပ်စုမှာဖြင်းမင်းအတင်းတက်တာသဘောထားလို့မရတဲ့အတင်းတဲတွေမှာသူတို့ဟာပြီးခဲ့တဲ့2018ကပတ်ဖလာမှာလေအုပ်စုအဆင့်ကနေတက်ရောက်နိုင်ခဲ့ပါတယ်။သူတို့ဟာစပိန်ဂျာမနီတို့ကိုတည်ရရလက်ထောက်အောင်ဒီကစားနိုင်ပေအသိ now ဘီသူတို့မှာဥရောပပထတိကလပ်တွေမှာကစားနေတဲ့ရည်သေးပြဝရဲလူငယ်ကစားသမားတွေအများကြီးရှိနေတာကိုမမေ့တင်သလိုဆာမူရိုင်းတို့ရဲ့စိတ်တက်ကိုလည်းခြံထားလို့မရပါဘူးဘောလုံးမာကဘာမှတေးချမသိနိုင်အောင်လေအများစုဂျင်းနိကြမယ်ကစားသမားတွေကတော့မီယာမီနိုကုဘို၊တိုမီယာစုလိုရှိပေမယ့်ကျွန်တော်ကတော့ဂျပန်သင်းအတွက်နီးပြဟာဂျီမီမိုရီယာစုကိုပဲစောင့်ကြည့်သွားချင်ပါတယ်ကော့စတာရီကာကတော့သူ့ရဲ့အင်အားစုဖွဲ့မှုအရာလေးလေးနက်နက်ကစားကွက်နဲ့ဂိုမမေးယာရဲ့ကိုအ திக ကဥတီတော်တွေရှိနေပါတယ်ဂိုမမေးယာရဲ့အတွက်ဆိုလို့ကော့စတာရီကာအတွက်ဂိုးသမားက PSG ဂိုးသမား ကီလာနာဗဖြစ်ပါတယ်။သူတို့အသင်းတွေအတွဲတွဲရယူနိုင်မှုကရုံးကြိုင်ရနိုင်တဲ့အချက်လေးဖြစ်နေတယ်လို့ Navas ရဲ့လက်ဆောင်းကိုလည်းအဓိကဆောင်းညစ်တော့အမှာပါ။ချုပ်ငုံသုံးသပ်ရမယ်ဆိုရင်ဂျာမနီဟာသူတို့အသင်းရဲ့ပုံစံကောင်းရရှိနေတဲ့အချိန်နဲ့စပိန်ကိုအစုပွဲအတွင်းမှာတေးရလလောက်ရအောင်ကစားပြီးအစုဘိုဖြစ်နေနောက်တစ်ဆင့်ကိုတက်ရောက်သွားနိုင်ပါတယ်။စပိန်ကတော့သူတို့ရဲ့ကစားဟန်အတိုင်းတီကီတာကလူပေးကစားပြီးပြန်ပွဲပွဲစဉ်တပွဲပြီးတပွဲမှမှအချိန်ရလာမှအသေးမျိုးဖြစ်တာကြောင့်ဂျပန်နဲ့ကိုစတာရီကာတို့အထပ်မှာရက်တီပြီးရှုံးထွက်စဉ်တက်သွားနိုင်ပါတယ်။ဂျပန်ကတော့ကိုစတာရီကာစီကနေအမှတ်ရယူပြီးအစုတတရကိုစတာရီကာက တော့မယ်လို့တောင်းတချက်မှာလေကြည့်ရှုပေးကြရတဲ့ပိတ်သက်တယောက်ချစ်စီတိုင်းကိုကျေးဇူးတင်ကြောင်းပြောရင်ကျွန်တော်တို့ရဲ့ AR Time Spot YouTube Channel ကိုလဲ Subscribe လုပ်ပေးတော်မူတောင်းဆိုလိုက်ပါတယ်ကျေးဇူးတင်ပါတယ်